ပြောလဲပြောတယ်ဘာဖြစ်လို့လဲဆိုတော့ကိုလူပညာညီကိုကြီးပြန်မဆုံပြတတ်ကြပြီလေအခုတော့ဟိုနဲ့အကုန်ပြန်ဆုံပြရတာပေါ့ပြောလဲပြောကောင်းပါเนาะဟိုနဲ့အရင်လည်းဝမ်းသာတယ်ပြောလဲကောင်းတယ် အားလုံးပဲမင်္ဂလာပါရှင်ဟန်ဒီတို့တူလီစီဇန်အန်တာတိန်မန့်ကနေပြီးတော့တင်ဆက်ပေးနေကြ update message program နေပြီးတော့ကြိုဆိုလိုက်ပါတယ်ရှင်ပါရှင် ဟုတ်တယ်မင်္ဂလာပါ ဟုတ်ကဲ့ပါကိုမန္တလေးအခုရိုက်ကူးရေးမှာပေါ့နော်ကိုတချင်းကလည်းပုံလာရောက်ရိုက်ကူးလာတယ်ရှင်ဟုတ် တချင်းကအခုနှစ်ပွင့်ရရတာပါ ဟုတ်ကဲ့ပါ အခုကိုယ်တိုင်ရေးထားတဲ့ကိုယ်ပိုင်တချင်းနှစ်ပွင့်ပေါ့နော်ဝေးရည်နဲ့ပတ်သက်တဲ့တချင်း ဟုတ်ကဲ့ပါရှင်အဲ့ဆိုအခုရိုက်ကူးပြီးသွားတဲ့တချင်းတွေကိုဘယ်ကနေနားဆင်ခံစားရမလဲဆိုတာလည်းပြောပြပေးပါအောင်နော် အခုတချင်းလေးတွေဒီမာတလီဒီအနုပညာထုတ်လို့ရပါတော့အဲ့ရည်နဲ့နားဆင်ခံစားရတော့ CRN YouTube ပေါင်းနဲ့ YouTube channel ရတယ်နားဆင်ရပါ ကိုရဲ့ YouTube channel လေးရတယ်နားဆင်ခံစားရမယ်ပေါ့နော်ဟုတ်ဒီမှာ အရင်တော့တခါလာရိုက်ပြီးတယ်အခုဒီချင်းနဲ့ပဲ ရတဲ့ချင်းပေါ့နော် ဟုတ်တယ် ဗီဒီယိုလေးကိုကြည့်ရှုနေတဲ့ပရိသတ်တွေအတွက်လည်းအမှတ်တရစကားလေးပြောပြပါအောင်နော် ဟုတ်အခုဒီကြီးစုအဝေးနေကြတဲ့ကျွန်တော်ပြေးတဲ့တွေပေါ့နော်အားလုံးစိတ်ချမ်းသာရင်ကိုယ်ချမ်းသာရင်ပြည့်စုံပြီးတော့မြန်မာတန်တဲ့ချင်းတွေကိုလည်းဒီတက်ပို့ပြီးအားပေးပါအောင်လို့ညီကလည်းပြောချင်ပါတယ်ဒီနေ့အချိန်လေးမြန်မာတန်တဲ့တွေကိုအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ရိုက်ကူးပေးတဲ့ကျွန်တော်ကိုမျိုးမာဒလီပေါ့နော်ဒီအနုပညာထုတ်လို့ရင်းနဲ့ဒီအင်တာဗျူးရဲ့အခုဒီမှာလေးကျေးဇူးအများကြီးတင်ပါတယ် ဟုတ်ကဲ့ပါအခုလိုပဲအချိန်ပေးပြီးဖြေချပေးလဲအခုလည်းကျေးဇူးတင်ပါတယ်ရှင် ဟုတ်တယ်ကျေးဇူးအများကြီးတင်ပါတယ် တချင်းလေးလည်းစောင့်မျှော်အားပေးနေပါမယ်နော် ဟုတ်ညီမကျေးဇူးအများကြီးတင်ပါတယ် ဟုတ်ကဲ့ပါရှင်ကိုစီယာနိုင်ရဲ့တချင်းလေးတွေကိုလည်းစောင့်မျှော်အားပေးကြပါလို့ဖိတ်ခေါ်ရင်းနဲ့နောက်ဗီဒီယိုလေးမှာပြန်လေးကြပါမယ်နော်